မင်္ဂလာပါဒီမှာကွန်မလေးကွာပြီးသားလေးဆက်လာပြီပေါ့နော်ချက်ရဲ့လုံးဆောင်ပုံ step by step အစင်းစင်းနဲ့ပဲချက်ကသွားတာကောင်းပါတယ်ဒီလားတချို့တွေကရန်လောကြီးပြီးတော့တိုင်ဝမ်ဆင်းလာပြီးဆိုတော့ဒိုင်ယာတွေကိုရန်ချက်ချင်းနေတာရန်ချက်ချင်းအရန်ကိုတိုက်ချင်းနေရွာနေတခါတချို့များဆိုလို့ချင်းဒိုင်ယာတော့မချက်သေးဘူးထက်ချဒီလားအသားလည်းမဆက်သေးဘူးထက်ချအဲ့လိုမျိုးတေးပြီးပေါ့ဗျာတလေးဆန်လေးဒီလားတကယ်တော့သူတို့ရဲ့လုံးဆောင်ပုံအစင်းစင်းရက်အပြည့်ရတော့21ရက်ကအကောင်းဆုံးပဲ21ရက်ကတကယ်အကောင်းဆုံးပဲပြောပြအောင်မယ်ဒီအနားလေးကျွန်တော်တို့တိုင်ဝမ်ဆင်းလာပြီးခိုမေးတွေဒဏ်ရာတွေအများကြီးကိုကျွန်တော်တို့ချက်ထုတ်တွေထိုးတယ်စားချက်ထုတ်တွေထိုးတယ်ဆေးဝါးတွေကူတယ်အများကြီးစင်းစင်းလုံးဆောင်တယ်လုံးဆောင်ပြီးသွားလို့ရှိရင်ကျွန်တော်ဒီချက်ကဒီလိုမျိုးခိုမေးလေးတွေကွာတဲ့အချိန်ကျွန်တော်တို့စောင့်မယ်ခိုမေးလေးကွာပြီးရင်တော့ဘာလုပ်မလဲအသားဆက်မယ်ဟုတ်ပြီလားအဲအသားဆက်တဲ့ချိန်လေးမှာချက်ကိုရေမိုးချိုးတန့်စင်မယ်ချက်ကိုမနေ့ဆိုရင်မျက်နှာနေတိုင်းတစ်ပေးမယ်ပွေးလေးတွေမတက်အောင်မျက်နှာမှာလေးဒီမှာအသားဆက်ရင်မှာကြည့်ရှင်းရှင်းလေးဖြစ်နေရပါလေလိုမျိုးဒီမှာခိုမေးကွာပြီးတော့ဒီလိုအသားဆက်ဖို့တော့ရှင်းရှင်းလေးဖြစ်နေရမယ်ဘာပွေးဘာအဖုံမုံမရှိရဘူးအဲ့လိုမျိုးတွေတန့်စင်ပေးရတယ်ပြီးရင်ချက်ကဒီ3-4ရက်ဆိုရင်ဒီသားတွေဆက်လာပြီဆက်လာခါကျကျွန်တော်ရေလေးမွှားမယ်ဖြည်းဖြည်းချင်းပို့တတ်မယ်ရေလေးမွှားမယ်ဖြည်းဖြည်းလေးပို့တတ်မယ်အဲ့ဒါဒီနေ့နည်းနည်းလေးပဲလုပ်ကြတာနည်းနည်းလေးပဲကျွန်တော်ဆိုနည်းနည်းလေးပဲလုပ်တယ်ရေလေးမွှားမယ်ချက်ကိုလမ်းနေအောင်လှူနေအောင်ပေါ့နော်ချက်ကိုမြူးမြူးကြွကြလေးဖြစ်နေအောင်နည်းနည်းချင်းပဲကျွန်တော်လုပ်တယ်ပြီးရင်ချက်တိုင်ဝမ်ဆင်းပြီးတော့ကျွန်တော်တို့10ရက်မြောက်9ရက်မြောက်မှာဆိုခုံမေးတွေအသားတွေဆက်ပြီးပြည့်ပြီး17ရက်မြောက်မှာပြည့်ပြီးဆိုတော့မှချက်ကိုရေစားကင်တာရေကင်နဲ့လက်သားထည့်တယ်ရေကင်နဲ့လက်သားထည့်တယ်ရေကင်နဲ့လက်သားထည့်တယ်ပြီးချက်ကျမ်းမရေစောင့်ကြည့်တယ်သူတို့မြေလူးနေလားမြေလူးတယ်ဆိုတာလည်းအကြောင်းတရားရှိတယ်သူတို့ဝင်းတွေးတွေမကောင်းဝင်းတွေမတန်အောင်နောက်ပြီးတော့ဝင်းတွေထဲမှာအပူအေးမညီမျှဘူးအဲ့ဒီကံမျိုးကြလို့ရှိရင်သူတို့ကဒီမြေကြီးကအေးတဲ့ရှိတယ်ဆိုတဲ့ရှိတယ်အဲ့တော့သူတို့ရဲ့ဝင်းတွေအပူအေးတွေပြန့်တောက်အောင်သူတို့လှုပ်တာသိတယ်မလားပြီးရင်အဲ့ဒါလှုပ်ပြီးတော့ဆိုချက်ပြန်ပြီးတော့လှူလာပြီးဆိုလို့ရှိရင်ချက်ကိုကျွန်တော်ရေမိုးချိုးတန့်စင်ပြီးတော့အဲ့လိုပဲရေသားလက်သားပြန်ထည့်အားသေးတဲ့ပုံမှန်ကျွေးမယ်အစာရည်သားပုံမှန်ကျွေးမယ်ပုံမှန်လှုပ်ဆောင်မယ်လက်ခွက်လက်လေးချမယ်ဒါတွေပုံမှန်လှုပ်ဆောင်မယ်ဆိုရင်17ရက်မြောက်နေ့ရောက်ပြီဆိုတာနဲ့ချက်ကတန်းနေတပြောင်းပြောင်းထိုးပြီလားတွေးသားတယ်သူ့ဘာကိုမှန်လာမယ်သူ့ဘာကိုလုံနိုင်လာဒါအဲ့လိုမျိုးပြောတာချက်က step by step လှုပ်ဆောင်ရတာပေါ့ဗျာသိလား step by step လှုပ်ဆောင်မှချက်ကဖြစ်ထွန်းတာဒါတော့မှပဲအဲ့လောက်ထိပြည့်စုံအောင်လှုပ်တာတော့မှပဲဝိုင်းထဲမှာရှုံးနေခဲ့သေးတယ်ကျွန်တော်ခဏခဏရှုံးသေးတယ်မရှုံးဘူးမပြောရှုံးတယ်သိလားဟိုဒါတော့မှတော့ကိုက step by step သူ့ရဲ့အားပြည့်အင်ပြည့်ခိုးရမယ့်အချိန်ရောက်မှထွက်တတ်တာတော့မှပဲရှုံးခဲ့ရတာတွေအများကြီးရှိတယ်အားကြောင့်မလို့ချက်ကိုမလောပါနဲ့သူ့ရဲ့အချိန်ရောက်ရင်ချက်ကတက်ရမှာပဲရက်ပြည့်အောင်လားစောင့်ရက်ပတ်ပြည့်အောင်စောင့်ချက်ကဝိုင်းထဲမှာတိတ်မယုံတော့အားမကုန်ဘူးဗျာတိတ်လည်းမခံခဲ့ရအောင်ဆိုရင်တော့15ရက်16ရက်နဲ့ပြန်ထွက်တာအကြောင်းမဟုတ်ဘူးဒါပေမဲ့ဒီလိုမျိုးချက်ကိုတတိုင်းတိုင်းကောင်းတယ်ဆိုတိုင်းတတိုင်းတိုင်းတိုက်နေမယ်ဆိုရင်တော့ချက်ကောင်းတွေကိုဆုံးရှုံးနေအောင်ပါပဲသိရမလားချက်ကတော့သူ့ရဲ့လို့ဆောင်ခြင်းကတော့21ရက်အပြည့်ဆောင်ပြီးတော့မှချတာဒီအကောင်းဆုံးပဲ